အမားကြရင်အမှန်ဖြစ်တတ်တယ်ဆိုတဲ့တရားရည်သနာဖြစ်ပါတယ်အမှန်တရားဆိုတဲ့သဘောကတော့ဘုရားရှင်ဟောကြားထားသောဆင်းရဲခြင်းအမှန်တရားဆင်းရဲခြင်းကိုဖြစ်စေတတ်သောဆင်းရဲခြင်းအကြောင်းအမှန်တရားဒီဆင်းရဲခြင်းရဲ့ချုပ်ရာအမှန်တရားဆင်းရဲချုပ်ရာသို့ရောက်စေသောအကျင့်အမှန်တရားသာဟာအနှစ်ချုပ်အမှန်တရားပဲဒီမှာမှဆင်းရဲကိုဆင်းရဲလို့သိရမယ်ဆိုတဲ့နေရာမှာမြတ်စွာဘုရားရဲ့တပည့်တွေဟာဆင်းရဲကိုဆင်းရဲလို့သိကိုသိရမယ်ဖြစ်တည်နေတာတွေကလည်းဆင်းရဲပဲပြတ်နေတာတွေကလည်းဆင်းရဲပဲယုတ်တရားနန္တရားလို့ပြောကြသောသာမန်လူသားတို့ဆွဲနေကြသောပုဂ္ဂိုလ်တ attva ယောက်ျားမိန်းမစသည်ဖြင့်ဒီလိုအစွဲတွေဟာဒါအမှားပဲအဲ့ဒီအမှားကိုအမှန်ထင်ပြီးတော့တရားအားထုတ်တဲ့နေရာမှာတော့မှငါတရားအားထုတ်တယ်ငါဒီလိုဉာဏ်တွေရတယ်ငါကဒီလိုအဆင့်ရှိတယ်စသည်ဖြင့်ငါစွဲတွေနဲ့အဲ့ဒီလိုစွဲကြတယ်ဒီအတိုင်းပြောနေဆိုနေကြတဲ့အခါကျတော့ဒါကိုပဲအမှန်လို့ထင်လာကြတယ်စကားပြောနေရင်လည်းငါစိတ်မပြောက်ကြဘူးစားနေတောက်နေရင်လည်းငါစိတ်မပြောက်ကြဘူးခြေလမ်းတွေလှမ်းနေရင်လည်းငါစိတ်မပြောက်ကြဘူးဒါပေမဲ့လည်းသူကသူတရားသိတယ်လို့ပြောရင်ပြောနေတတ်တယ်တရားတွေအများကြီးထိုင်နေတယ်လို့ပြောခြင်းပြောနေတတ်တယ်ဘုရားတွေအများကြီးထိုင်နေတဲ့သူတယောက်ဟာငါဆွဲသူဆွဲအဆွဲပြုတ်အောင်သူစူးစမ်းပြီးတော့အမြဲနေမှာစကားပြောရင်ဆင်ခြင်လိမ့်မယ်အမှုရာတွေမှာဆင်ခြင်လိမ့်မယ်ဘယ်နေရာမှာမဆိုဖြစ်ပြီးရင်ပြတ်တာတွေကိုမြင်အောင်ကြည့်နေလိမ့်မယ်ဒီလိုမြင်အောင်ကြည့်ပြီးတော့ငင်းဝင်နေမှာဖြစ်တယ်ပြီးတော့ငါဥစ္စာငါရဲ့ဉာဏ်ငါရဲ့အဆင့်ငါရဲ့တရားဒီလိုအစွဲတွေရှိမှာမဟုတ်ဘူးပရမတ္ထသဘောတရားလို့ခေါ်သောယုံဉာဏ်ဓမ္မသင်္ခါရတရားတွေကိုယုံဉာဏ်ဓမ္မအတိုင်းပဲသူမြင်လိမ့်မယ်အဲ့ဒီယုံမှာမှမျက်စိဆိုလဲငါမျက်စိလို့မစွဲပဲဒါဟာစကုပ္ပတာတာယုံဖြစ်တဲ့အကြည်တယုတ်ယုတ်တာဖြစ်သည်တလေးပါပေါ်မှာမှီနေသောယုတ်တာဖြစ်သည်ငါဥစ္စာလည်းမဟုတ်ဘူးငါမျက်စိလည်းမဟုတ်ဘူးအဲ့ဒီမျက်စိကငါလည်းမဟုတ်ဘူးဒီမျက်စိဟာငါရဲ့အတ္တဝိညာဉ်အတ္တကောင်လည်းမဟုတ်ဘူးလို့ဒီလိုမြင်အောင်အမြဲတမ်းဆင်ခြင်နေလိမ့်မယ်ဒါဆိုရင်စကားပြောတဲ့နေရာမှာတတိဝင်လာလိမ့်မယ်ငါဆွဲနဲ့ကင်ပြီးတော့ငါမျက်စိငါရဲ့နှာခေါင်းငါရဲ့ခန္ဓာကိုယ်ငါရဲ့ပိုင်ဆိုင်မှုငါရဲ့ဉာဏ်ငါရဲ့တရားအားထုတ်မှုငါရဲ့ဝိပဿနာဉာဏ်အဆင့်ငါရဲ့ဘယ်လိုအဆင့်စသည်ဖြင့်ပြောမှာမဟုတ်တော့ဘာကြောင့်ဆိုတော့ငါစိတ်ကိုပျောက်အောင်စူးစမ်းနေတာငါလို့ဆွဲနေသည်များကာလပတ်လုံးငါနဲ့သူနဲ့နှိုင်းရှင်မှုတွေဖြစ်နေမယ်။ငါကတာတယ်၊သူကတာတယ်နဲ့အဲ့ဒီနှိုင်းရှင်စိတ်တွေနဲ့လောင်ကျွမ်းနေမှာ။သူကတရားအားထုတ်ရင်းနဲ့ပြန်ပြီးတော့လောင်ကျွမ်းနေတာ။ပီတိစိတ်ဖြစ်ရင်တောင်မှပဲဒီဝိပဿနာကိုပြန်ပြီးကန့်ညစ်သေးတာပဲ။ဝိပဿနာကိုကန့်ညစ်တဲ့စိတ်ဝိပဿနာမှာပဲပြန်ပြီးတော့ตาရတဲ့စိတ်မရှိအောင်ကိုနေရတာ။ဖြစ်တာကိုမြင်ရင်မြင်တဲ့အတိုင်းပဲဒီမှာရင်ပြီးစေရမယ်။ပြတ်တာကိုမြင်ရင်မြင်တဲ့အတိုင်းပဲဒီမှာရင်ပြီးစေရမယ်။ငါဖြစ်တာကိုမြင်လိုက်ပြီးပြတ်တာကိုမြင်လိုက်ပြီးဆိုတဲ့ဒီလိုအစွဲမျိုးကိုမရှိအောင်နေရမှာ။ကိုရောက်ရမယ့်သဘောကအဲ့ဒီလိုသဘောအထည်ကိုရောက်ရမှာ။ဘယ်တော့မှဆိုငါစိတ်မရှိတဲ့ပုံစံနဲ့နေတော့ငါကတော့ဒီလိုနေနိုင်ပြီ။သူကဒီလိုမနေနိုင်သေးဘူးဆိုတဲ့စကားမျိုးလေး
တတိလွင့်ရင်ပြောကြတယ်အဲ့လိုပြောနေသေးတာကိုကကိုညံ့နေတာအများကလည်းဒီအတိုင်းပဲနေကြတယ်စကားပြောလိုက်ပြီဆိုလို့ရှိရင်အဲ့လိုကိုအကြောင်းလေးကိုသာသာထိုးထိုးပြောတတ်တာလေးတွေကိုဂုံလေးကိုပေါ်ပေါ်ပြီးတော့ပြောတတ်တာလေးတွေတိမ်မွေ့စွာနဲ့အမြဲတမ်းပါနေတတ်တယ်ဒါကိုကိုကစင်ကြင်ရမှာအဲ့တော့ဆိုလိုတာကတော့မြတ်စွာဘုရားရဲ့တပည့်တွေဆိုတာဖြစ်ချင်းပြက်ချင်းကိုအမြဲတမ်းမြင်နေကြပြီးတော့ဒီဖြစ်ပြီးပြတ်သွားသောတရားမှန်တယ်ဗျာဖြစ်တည်ရခြင်းအိုရခြင်းတေရခြင်းဆိုတဲ့သဘောမှန်သမျှဒါရီယာဆင်းရဲတွေပဲလို့သိနေဖြစ်တည်မှုရှိလို့ရှင်ဟောင်းနှွမ်းမှုဆိုတာရှိမယ်အိုမင်းမှုဆိုတာရှိမယ် Now အဲ့ဖြစ်တည်မှုတစ်ခုရှိရင်ပျက်စီးမှုဆိုတာရှိမယ်တေဆုံးမှုဆိုတာရှိမယ်အဲ့တော့ဖြစ်တည်မှုကိုယ်တိုင်းကလည်းဆင်းရဲပဲဟောင်းခြင်းအိုခြင်းကလည်းဆင်းရဲပဲပျက်ခြင်းတေဆုံးခြင်းကလည်းဆင်းရဲပဲဒါကိုသိတာအမှန်ကိုသိတာလို့ခေါ်တယ်ဒါကိုအိုတဲ့အခါမှာလည်းစိတ်မကောင်းတွေဖြစ်ယောဂရရင်လည်းစိတ်မကောင်းတွေဖြစ်ကိုယ်ပဲခံစားနေရတယ်ကိုယ်ခံစားမှုကိုဘယ်သူမှနားမလည်ပေဘူးဟောကိုယောဂကိုယ်ပဲသိတယ်ဒုက္ခခံနေရတဲ့အချိန်မှာဟောလူတွေကလည်းကိုယ်နေမကောင်းဖြစ်နေတာတောင်ခရုမစိုက်ကြဘူးစသဖြင့်အဲ့လိုအစွဲတွေပြန်ဖြစ်လာဒီလိုဖြစ်နေတာသူရောက်ရမယ့်အဆင့်ကိုမရောက်လို့ပဲသူကနေမကောင်းရုံမကလို့တည်ရင်ပဲတည်သွားပါစေနောက်ဆုံးထွက်တဲ့ကိုယ်တော်ထင်စွာသိပြီးတော့တည်မှာတတိမလွတ်ယောဂီပုဂ္ဂိုလ်ကတတိပဲတော့မှမလွတ်အောင်နေရမယ်တဲ့အဲ့တော့ဘုရားရှင်ကိုတော်မြတ်ဝင်သက်ထွက်သက်ကိုရှုတဲ့နေရာမှာကိုဟောထားခဲ့တယ်ဒီဝင်သက်ထွက်သက်ကလေးကိုသူကိုရှည်ရင်လည်းသိပေတို့ရင်လည်းသိပေအစာလည်းဆုံးသုံးပါးသလုံးမြင်အောင်ကြည့်ပြီးရင်ဝန်တထွက်တက်ကလေးတိမ်မွေသွားအောင်ကျင့်ပြီးလို့ရှိရင်ပီတိစိတ်ကလေးထင်ရှားဖြစ်စေပြီးတော့ရှုသွင်းရှုထုတ်လို့စိတ်ချမ်းသာမှုလေးကိုထင်ရှားသိပြီးရှုသွင်းရှုထုတ်လို့အဲ့ဒီစိတ်ချမ်းသာတယ်ဆိုတဲ့သဘောတရားတွေကိုတောင်းမှတိမ်မွေသွားအောင်ပယ်နိုင်အောင်လုပ်ပြီးတော့မှရှုသွင်းရှုထုတ်လို့အဲ့ဒီလိုနဲ့ဒီလိုသဘောတရားလေးတွေနဲ့ပြည့်စုံအောင်အားထုတ်ပြီးတော့ငါဆွဲမရှိတော့အောင်တစ်ချက်သိလိုက်တိုင်းငါဥစ္စာလို့ဆွဲလန်းမှုမရှိတာသိကြအောင်အဲ့ဒီဆွဲလန်းခြင်းဆိုတဲ့သဘောတရားချုပ်တာသိကြအောင်ဝင်လေကိုသိလိုက်တဲ့အချိန်မှာငါဆွဲမရှိတာသိကြအောင်ထွက်လေကိုရှုထုတ်လိုက်တဲ့အချိန်မှာကံ့ညင်မှုမရှိတာသိကြအောင်ဒီလိုမျိုးနဲ့ရှုသွားတဲ့အချိန်ကြိုးစားနေတယ်လို့ခေါ်တယ်ကြိုးစားနေတဲ့အချိန်မှာမြင်လို့လည်းပဲမန်တက်เสียမလို့မြင်အောင်အားထုတ်နေတာမြင်ပြီးညင်းွေတဲ့အဆင့်ကိုရောက်ရမှာညင်းွေပြီးလို့ရှင်ကံ့ညင်မှုကိုလုံးဝမရှိတော့ပဲငါမဟုတ်ပါလားရုပ်တတ်ပါလားလို့ဒီလိုမြင်သွားပြီးတော့ငါပါပျောက်သွားတဲ့အထိအဲ့ဒီလိုအားထုတ်ရမှာတတိအမြဲကောင်းပြီးဒီအတိုင်းအာထုပ်သွားတဲ့ယောဂီဟာတည်တဲ့အချိန်နောက်ဆုံးထွက်သက်ကိုတောင်မှမသိဘဲနဲ့အသက်ဆုံးမှာမဟုတ်ဘူးတဲ့နောက်ဆုံးထွက်သက်ကိုတောင်ထင်စွာသိပြီးမှတည်ဆုံးမှာဒါတော့ तू ကသိနေဖို့ပဲလိုတာဒါတွေဟာဆင်းရဲတရားတွေပဲလို့သိနေဖို့ပဲလိုတာကိုသိနေတဲ့တရားမှန်သမျှဒါတွေဟာဆင်းရဲတွေကြီးပဲအဲ့တော့လောကကြီးမှာချမ်းသာတာပါရှိသေးတယ်လေ။ဘာတွေတောင့်တစရာကြံအောင်မှလဲ။တရားအထုတ်တဲ့ပုဂ္ဂိုလ်ကဘာမှမတောင့်တတော့ဘူးပေါ့။မတောင့်တတော့သက္ကုံတည်း၊သောတိန်တည်း၊ကာနိန်တည်း၊စိန်ဝင်တည်း၊ကာယိန်တည်း၊မနိန်တည်းဆိုတဲ့ဒီအိန္ဒြေတွေမှာလဲကောင်းကောင်းစောင့်ထားတဲ့အတွက်ကြောင့်မျက်စိကြောင့်လဲအကုသို့မဖြစ်ဘူး။နာကြောင့်လည်းအကုသို့မဖြစ်ဘူးနှာခေါင်းနဲ့အနံ့ကိုယူပြီးတော့လည်းအကုသို့မဖြစ်ဘူးရှာနဲ့အရသာခံပြီးတော့လည်းအကုသို့မဖြစ်ဘူးကိုယ်နဲ့အထည်အတွေ့တွေထိတွေ့ခိုင်တွေ့ပြီးတော့လည်းအကုသို့မဖြစ်ဘူးစိတ်ထဲမှာတော့
အတွေ့အကြံတွေတွေးရင်းနဲ့အကုသိုလ်မဖြစ်ဘူးအဲ့ဒီလိုအကုသိုလ်မဖြစ်အောင်နေနေတာဒါလမ်းမှန်ပဲဒါပေမဲ့အဲ့ဒီလိုမြတ်စွာဘုရားရောက်စေခြင်းတော့မြင်စေခြင်းတော့ဆင်းရဲတွေကိုဆင်းရဲလို့မမြင်နိုင်ပဲနဲ့ကြည်နေရင်ရှုရဲလို့ပြောနေရင်လည်းကိုငါစိတ်တွေတဖွာဖွာပေါက်နေတာအရန်တိမ်မွေးတယ်အဲ့ဒီလိုမဖြစ်အောင်နေရမှာ ဒီလိုမဖြစ်တော့ဘူးဆိုတဲ့အခါမှာကုသိုလ်ကောင်းမှုလုပ်တဲ့အချိန်တွေမှာငါဇွဲမပါဘဲနဲ့ကုသိုလ်ကောင်းမှုတွေလုပ်တတ်လာမယ်အဲ့ဒီလိုတရားဆင်ခြင်နေခြင်းဖြင့်ကာယဝိဝေကဆိုတဲ့လူတွေနဲ့ရောနှောခြင်းမရှိတဲ့ကင်းစိတ်ခြင်းအဲ့ဒီတရားကိုသူကြိုးစားပြီးရအောင်နေလိမ့်မယ်စိတ်တဝိဝေကဆိုတဲ့စိတ်ထဲမှာ လောဘဒေါသမောဟစတဲ့ကိလေသာမရှိဘဲကင်းစိတ်နေတဲ့သဘောမျိုးနဲ့ဖြစ်အောင်အမြဲကြိုးစားပြီးတော့နေလိမ့်မယ်အဲ့လိုနဲ့တဏှာမရှိခြင်းလိုခြင်းမှုချုပ်နေခြင်းဆိုတဲ့နိဗ္ဗာန်တရားတော်ဥပတိဝိဝေကကိုခံစားပြီးတော့နေလိမ့်မယ်ဒါတော့ဘုရားတပည့်တို့ရဲ့ရောက်ရမယ့်နေရာကနေရမယ့်သဘောကအဲ့ဒီလိုကာယဝိဝေက စိတ်တဝိဝေကဥပတိဝိဝေကဆိုတဲ့ဒီဝိဝေကတရားတွေနဲ့ပြည့်စုံအောင်နေရမှာကင်းစိတ်နေတယ်တိတ်စိတ်နေတယ်ဆိုတဲ့သဘောမျိုးနဲ့ပဲနေရမှာအဲ့လိုဆိုတော့ကုသိုလ်ကောင်းမှုတစ်ခုလုပ်ရင်လည်းနိဗ္ဗာန်ရခြင်းတယ်ဆိုတော့နိဗ္ဗာန်ရဲ့အချမ်းအယံဖြစ်သောကာယဝိဝေကစိတ်တဝိဝေကဒါနဲ့ပြည့်စုံပြီးတော့ကုသိုလ်ကောင်းမှုလုပ်တဲ့နေ ကိုယ်ကြောင့်လူတွေကိုယ်ကိုမြင်ပြီးကိုယ်အမှုအရာကြောင့်အကုသိုလ်ဖြစ်သွားစေသောအမှုအရာများကိုယ်ပြောသောစကားအမှုအရာတွေကြောင့်လူတွေမှာကိလေသာပွားသွားစေသောစကားများဒါတွေကိုမပြောမဆိုတော့ဘဲနဲ့ကိလေသာကင်းစိတ်စေသောအကြောင်းတရားတွေကိုသာဖြည့်ကျင့်ပြီးတော့နေမှာဒီတော့မြတ်စွာဘုရားရဲ့တပည့် ဆိုလို့ရှိရင်ကာယဝိဝေကစိတ်တဝိဝေကကိုသူနှစ်သက်လိမ့်မယ်နှစ်သက်တယ်ဆိုတဲ့နေရာမှာတဏှာသဘောကိုပြောတာမဟုတ်ဘူးလူတွေနဲ့ရောနှောခြင်းမရှိတူးတဲ့နေပြီးတော့တရားဆင်ခြင်းနေတာကိုသူသဘောကျမယ်ပြီးတော့စိတ်ထဲမှာ အေးချမ်းမှုကိုပံ့ပိုးသောအရာတွေကိုပဲသူလက်ခံလိုက်မယ်အဲ့ဒီလိုနဲ့စိတ်သည်လောဘဒေါသမောဟစတဲ့အညစ်အကြေးတွေကင်းပြီးတော့စိတ်ကလည်းကင်းစိတ်နေမယ်တိတ်စိတ်နေမယ်လူကလည်းလူတွေနဲ့မရောဘဲနဲ့ကင်းစိတ်နေမယ်တိတ်စိတ်နေမယ်အဲ့ဒီလိုနဲ့ကင်းစိတ်ခြင်းတဏှာတရားချုပ်ငြိမ်းခြင်းဆိုတဲ့နိဗ္ဗာန်အရာတာကိုသူခံစားနိုင်မှာ ဒါကြောင့်နိဗ္ဗာန်ရောက်ဖို့အတွက်ယဟန်ခံရှင်ပြုကုသိုလ်ကောင်းမှုလုပ်တယ်နိဗ္ဗာန်ကိုယဉ်မှန်းပြီးတော့ကထိန်သင်္ကန်းလှူဒါန်တယ်နိဗ္ဗာန်ကိုယဉ်မှန်းပြီးတော့အကျွေးအမွေးအစရှိတဲ့အလှူအဒါန်တွေကိုလုပ်တယ်အဲ့ဒီမှာအချမ်းအယံတွေပြည့်စုံဖို့လိုအပ်တယ်နိဗ္ဗာန်လိုချင်တယ်ဆိုနိဗ္ဗာန်ကိုပံ့ပိုးမဲ့အချမ်းအယံကတော့ ခုနပြောခဲ့တဲ့ကာယဝိဝေကစိတ်တဝိဝေကဆိုတဲ့ကင်းစိတ်ခြင်းတွေပဲစူညံခြင်းတွေအာကုသိုလ်တွေဒါတွေမပါဘူးကုသိုလ်တစ်ခုခုလုပ်ပြီးဆိုလို့ရှိရင်မျက်စိတွေနောက်နားတွေပူအဲ့လိုဖြစ်နေတာမျိုးတွေဟာနိဗ္ဗာန်ရဲ့အချမ်းအယံမဟုတ်ဘူးနိဗ္ဗာန်ရဲ့အချမ်းအယံတွေတိတ်စိတ်နေတယ်တရားဆင်ခြင်နေကြတယ်ပြုသောကုသိုလ်တွေ နိဗ္ဗာန်ရောက်ဖို့ရာအတွက်အကြောင်းအထောက်ပံ့ဖြစ်ပါစေဆိုပြီးတော့မာမနမပါတမတ်မှုလောဘတွေမပါပြင်းမာလိုတဲ့ဒေါသတွေမပါပြိုင်ဆိုင်ခြင်းတွေမပါကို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 ချီးကျူးတဲ့အတုကန္တနာဆိုတာတွေမပါသူတစ်ပါးကိုကဲ့ရဲ့ရှုတ်ချခြင်းတွေဆိုတဲ့ပရဝံပနာဆိုတဲ့ယုံညံ့တဲ့တရားတွေမပါဘဲနဲ့ ရှင်ပြိုင်မှုအလင်းမရှိနိဗ္ဗာန်အတွက်သာပြုသောကုသိုလ်ဖြစ်သည်ဆိုပြီးတော့
ဒီတိတ်ဆိတ်ဆိတ်ဒီတင်းငင်ငင်အေးအေးချမ်းချမ်းနဲ့ကုသိုလ်ကောင်းမှုတစ်ခုကိုပြုမှာအဲ့ဒီလိုမဟုတ်ပဲဖြစ်နေတာတွေကမိဘကိုယဉ်မှန်းပြီးလှုပ်တဲ့ကုသိုလ်တွေမှာငါစားရမှာဖြစ်မယ်ဒီအလိုပွဲမှာငါမစားလိုက်ရလို့ဝေယဝိစကုသိုလ်ကိုလုပ်နေတာငါဒါမစားလိုက်ရဘူးငါဒါစားရမှာဖြစ်မှာ တော့ချက်ပြုတ်ထားတဲ့ခဲဝဲဘောဇင်တွေတန်ဃာတွေတောင်မစားရသေးဘူးဥဥပြပြနှိုက်စားတာတွေအိမ်အတွက်ကျိုင်းတွေထဲမှာထည့်ပြီးတော့ယူသွားတာတွေအဲ့ဒါတွေကမိဘမပြောနဲ့လူအဖြစ်ကိုပြန်ရဖို့တောင်အကြောင်းမဟုတ်တော့ဘူးသူကသူတစ်ပါးရဲ့အလှူမှာအကုသိုလ်လာယူတဲ့သူဖြစ်သွားတယ် ဗေမိဒါရာမင်းကြီးရဲ့ဆွေမျိုးတွေအလူဝဲကြီးတစ်ခုမှာချက်ချပြုတ်ကြရင်းနဲ့အဲ့ဒီလိုအလူကိုဖြတ်စည်းတာတွေဟိုဥဥပြပြစားတာတွေအဲ့ဒီလိုလုပ်ပြီးတော့ပြိတ္တာတွေဖြစ်ကြတာဘဝအရှိကြီးကာလအရှိကြီးပြိတ္တာတွေဖြစ်ကြတာကောရမမြတ်စွာဘုရားပွင့်တော်မှာဗေမိဒါရာမင်းကြီးအမြဝေတော်မှာကြွကြတယ်အဲ့ဒီလိုဖြစ်တတ်တယ် ဒါပေမဲ့အလူတစ်ခုရှိပြီဆိုလို့ရှိရင်ငါစားရမှာဆိုတဲ့စိတ်မျိုးနဲ့ဝေယဝိစလုပ်တဲ့သူတွေများစွာတွေ့ရတယ်ပြီးတော့အဲ့ချက်တဲ့ပြုတ်တဲ့နေရာမှာလည်းပဲအယက်သေးစာတောက်စားပြီးမှချက်ချပြုတ်ကြတာတွေကိုတွေ့ရတယ်ကင်းအောင်မနေထင်ရတယ်မလုတ်ပါနဲ့ကုသိုလ်ကောင်းမှုလုပ်တာအယက်တောက်ပြီးတော့လာချက်ပြုတ်နေတော့ တရားစခန်းဆိုလဲယောဂီပုဂ္ဂိုလ်တွေတရားအားထုတ်နေတာကိုကဒီချက်တဲ့ပြုတ်တဲ့နေရာမှာအယက်တောက်ပြီးမှချက်ပြုတ်နေတယ်ဥဥပြပြတွေလည်းအယက်တောက်ရင်နဲ့နှိုက်စားတယ်အဲ့ဒီလိုလုပ်ပြီးတော့ဝေယဝိစလုပ်နေတယ်ဆိုတော့ငရဲသွားလိမ့်မယ်ဒါပေမဲ့အလှူပွဲတိုင်းအလှူပွဲတိုင်းကုသိုလ်ပွဲတိုင်းမှာချက်တဲ့ပြုတ်တဲ့သူအားလုံးလိုမဆိုလိုပေမဲ့ နေရာတွေသာအတော်များများမှာအများစုဟာအယက်တောက်ပြီးမှချက်နေကြတယ်ဥဥပြပြတွေနှိုက်ပြီးတော့စားနေကြတယ်စူးညံပြီးတော့နေကြတယ်အဲ့တော့နိဗ္ဗာန်ရဲ့အထောက်အပံ့လည်းမဖြစ်တော့ဘူးနိဗ္ဗာန်ရဲ့အချမ်းအယံလည်းမဖြစ်တော့ဘူးသူသည်ငရဲအတွက်လုပ်နေတာသာဖြစ်တယ်သူတစ်ပါးကုသိုလ်ကောင်းမှုတစ်ခုလုပ်ရင်ငရဲသွားမဲ့သူတွေကလည်းပဲအဲ့မှာပေါ်လာတယ်ဆိုတာ ရပါပဲ။နော်ကထိန်ပွဲဆိုတဲ့သဘောတရားမှာလည်းပဲဒါနိဗ္ဗာန်ကိုရည်မှန်းပြီးပြုတဲ့ကထိန်အင်မတန်မြတ်သောကုသိုလ်အမြတ်ဆုံးဖြစ်တဲ့ကထိန်လျာပစိုးကိုလှူဒန်းကြပြီးတော့အမြတ်ဆုံးအကျိုးတွေရမယ်ကုသိုလ်ဒီကုသိုလ်လို့တော့နိဗ္ဗာန်ကိုစိတ်ကညွတ်ရမှာညွတ်တော့နိဗ္ဗာန်ရဲ့အချမ်းအယံဖြစ်သောကာယဝိဝေကစိတ်တဝိဝေကဆိုတဲ့ ကိုအားဖြင့်လည်းပဲကိုတရားနဲ့ကိုနှလုံးသွင်းပြီးတော့လူကြားထဲမှာနေတယ်ဆိုပေမဲ့ကိုအိမ်တရေနဲ့ကိုနေပြီးကိုတရားဆင်ခြင်မှုနဲ့ကိုအာယုံနဲ့ကိုနေနေတယ်စိတ်အားဖြင့်လည်းပဲဒီကထိန်ကုသိုလ်ပွဲကြီးမှာလောဘဆိုတဲ့အကုသိုလ်မဖြစ်အောင်သူဘာသာသူဆင်ခြင်ပြီးနေတယ်ဒေါသမဖြစ်အောင်နေတယ်မောဟမဖြစ်အောင်နေတယ် မာနမဖြစ်အောင်နေတယ်။ငါကထိန်ခင်းနိုင်တယ်။ဒီလိုမျိုးမှန်ပေါ့။အဲ့ဒီမှန်မဖြစ်အောင်နေတယ်။နောက်ငါခင်းတဲ့ကထိန်နဲ့သူခင်းတဲ့ကထိန်ဘသူကထိန်ကပို့ပြီးတော့ကြွေးနိုင်တာလဲ။ကထိန်မှာဝတ်ပနပိတ္တာကြွေးတယ်။ကထိန်မှာကြက်ပနပိတ္တာကြွေးတယ်စသည်ဖြင့်အကုသိုလ်တွေအများကြီးကိုခြံရံပြီးတော့မှကထိန်ပွဲလုပ်ကြတော့ ချက်တဲ့ပြုတ်တဲ့သူတွေကလည်းအဲ့ဒီလိုပဲတောက်တောက်ဆာဆာနဲ့စူးစူးညံညံနဲ့ချက်ချပြုတ်ကြတယ်ပြီးတော့လှူကြတန်းကြမယ်အလူရှင်များနဲ့တကွပရိသတ်တွေကလည်းစူးစူးညံညံနဲ့နိဗ္ဗာန်စီအာယုံမရောက်နိုင်ဘဲနဲ့အဝေအစားလောဝေတန်းစာဂုံတုဂုံပြိုင်ဒီအရာတွေနဲ့သူတို့အဲ့ဒီတနေ့ကိုကျော်လွန်လိုက်တာတွေ့ရတယ်နိဗ္ဗာန်ရဲ့အချမ်းအယံဘာမှမဖြစ်ဘူး
ပဲကြစေမဲ့အရာတွေကြီးပဲ။နောက်ပရိသေပင်ပို့တယ်။ပရိသေပင်ပို့တာနိဗ္ဗာန်ကိုရည်မှန်းပြီးတော့လိုအပ်သောအရာတွေဖြစ်လျာဘဝမှာကိုလိုတဲ့အရာတွေကိုရစေသောကုသိုလ်မျိုးပေါ့။ပရိသေပင်ကလည်းစုခုသလိုမျိုးလိုရာမှန်သမျှရအောင်ဆိုတဲ့ရည်ဝတ်ချက်လည်းပါသလိုနိဗ္ဗာန်ကိုရည်မှန်းပြီးပြုတဲ့ကုသိုလ်အဲ့တော့စိတ်စေတနာဖြူစွာဖြင့်အာဘာတိလလုံစွာဖြင့်ပရိသေပင်ပို့တင်တာသို့တော့အဲ့ပရိသေပင်ပို့တဲ့အချိန်တွေမှာတောက်စားမူရစ်ပြီးတော့ရံရံကာကာအဲ့လိုမျိုးတွေဖြစ်ပြီးတော့မှစူညံစွာဖြင့်ကတိန်ခင်းတဲ့ကြောင်းဝင်တွေကိုဝင်လာကြတယ်အဲ့တော့အားလုံးသောလူတွေအတွက်အမြင်လဲမတင်တယ်အကြားလဲမတင်တယ်ဒီလိုပုံစံမျိုးကြီးနဲ့ကထိန်ပွဲကြီးလှုပ်ကြတယ်လှုပ်တော့နိဗ္ဗာန်ကိုရည်မှန်းတယ်ဆိုပြီးတရား၅ပါးသီလတောင်းမလုံဘူးအခြေခံအချံအယံဖြစ်တဲ့၅ပါးသီလလေးလုံပြီးတော့မှပရိသေပင်လှူဒန်းကြရင်ကုသိုလ်အကျိုးကရမှာဒါပေမဲ့ဒီပရိသေပင်ပို့ဖို့အတွက်တောက်စားမူရစ်ဆူညံပြီးတော့မှပရိသေပင်သွားပို့တော့နိဗ္ဗာန်ရဲ့အချမ်းအယံကာယဝိဝေကစိတ်တဝိဝေကမရှိတော့စိတ်တွေကညစ်သေးပြီးတော့ယံဖြစ်ချင်အောင်ဖြစ်ကြသေးတယ်။အော်တော့အချင်းချင်းလက်သီးခံခြင်းမရှိကြ။တဦးနဲ့တဦးတက်တဲတောင်အကြည့်မခံကြ။ယံစကြအစသည်ဖြင့်ပေါ့။ကုသိုလ်ပွဲတစ်ခုမှပြဿနာတွေများစွာဖြစ်ကြ။အဲ့တော့ဒါဟာနိဗ္ဗာန်ရဲ့အထောက်ပံ့မဟုတ်ဘူးကုသိုလ်ပွဲတစ်ခုဘာသာပွဲတစ်ခုလုပ်ကြတဲ့အချိန်မှာမြတ်စွာဘုရားရဲ့သာသနာဆိုတာဘုရားရှင်ရဲ့ပရိသတ်သည်အင်မတန်တိတ်ဆိတ်တယ်ဘုရားရှင်သည်တိတ်ဆိတ်ခြင်းကိုသာလျှင်နှစ်သက်တော်မူတယ်ဒါကြောင့်မြတ်စွာဘုရားတရားဟောတော်မယ်ဆိုပြီးတော့နေတဲ့အချိန်ဘေးကယဟန်ပရိသတ်ဘိက္ခုနီမယဟမ္မပရိသတ်ကျန်သောပရိသတ်တွေနှာချီခြင်းတောင်မပြုကြဘူးတဲ့အဇာတသမင်းကြီးသူ့အဖေဘိမ္ပိဒါရမင်းကိုတတ်မိတဲ့အတွက်ကြောင့်မအိမ့်နိုင်မစားနိုင်လေဖြစ်တယ်အဲ့ဒါကိုဆရာစီဝကကဘုရားရှင်နဲ့တွေ့ကြည့်လိုက်ပါဆိုပြီးတော့ညစွာဘုရားထံကိုခေါ်သွားတဲ့အခါမှာညနေချမ်းညချမ်းရောက်သွားတာတော်လန်ခရီးကသွားတော့ဘုရားရှင်ရှိတဲ့ကြောင်းနာရောက်တာတော့ဘာသာမှမချလို့အစာတသက်မင်းကြီးလန့်သွားဘူးတယ်ဆရာစီဝကငါ့ကိုတေချောင်းကြံဖို့တမင်ခေါ်လာတာလားမသိဘူးဆိုပြီးတော့တောင်းတွေးမိတယ်နောက်မြတ်စွာဘုရားနဲ့ပရိသတ်တွေကိုတွေ့တော့မှအဲ့ဒီတော့မှစိတ်ဒုံဒုံချလိုက်တော့တာအဲ့ဒီလောက်ကိုကြောင်းနာကန်နေတာတော့ဘာသာမှမချရဘူးမြတ်စွာဘုရားရဲ့ပရိသတ်ဒီတော့ဘုရားရှင်သည်ဝိဝေကတရားကိုချီးကျူးတော်မူတယ်ဝိဝေကတရားဖြင့်ပဲနေစေခြင်းတည်းတိတ်ဆိတ်တော်မှသာတမာတိကိုပံ့ပိုးတာတိတ်ဆိတ်တော်မှသာပညာတရားတွေကိုပံ့ပိုးတာရောနိဗ္ဗာန်ကိုပံ့ပိုးခြင်းဟာစိတ်ငြိမ်မှုတိတ်ဆိတ်မှုကသာပံ့ပိုးတာသို့သောစူညံမှုတွေနဲ့အာဘာတိလာတွေမလုံဘဲနဲ့အပြောတွေလည်းမလုံကြုံအယက်သေးစားတောက်စားခြင်းဖြင့်လည်းပဲမလုံကြုံကြ။အဲ့တော့အဲ့မှာအတတ်တတ်ခြင်းတွေကလည်းပါ၅ပါးတိလာတပါးမှမလုံဘဲနဲ့နိဗ္ဗာန်စုတောင်းနေကြတာမှားနေပြီ။ဘုရားရှင်နှစ်သက်တော်မူသောဝိဝေကတရားတွေကင်းစိတ်ပြီတော့ကုသိုလ်ကောင်းမှုပွဲတွေမှာပုံစံဖြတ်နေကြတာတွေကလည်းမှားနေပြီ။အများကဲ့ရဲ့စရာလည်းဖြစ်တယ်ဘုရားရှင်ရဲ့သာသနာကိုသာသနာပြုတယ်ဆိုတာမကြီးညိုသေးတဲ့သူတွေကြီးညိုလာရမယ်ကြီးညိုပြီးတဲ့သူတွေပို၍ပို၍ကြီးညိုစေလာရမယ်အဲ့ဒါဒါသာသနာပြုအမှန်ပဲသီလသမာဓိပညာဆိုတဲ့အနှစ်တွေဒီသိက္ခာတရားတွေဖြည့်ကျင့်တာကိုသာသနာပြုတယ်လို့ခေါ်တာအဲ့ဒီကာမဂုဏ်တရားတွေနဲ့ရောရောရှက်ရှက်စူးစူးညံညံတောင်းတောင်းချမ်းချမ်းရှုပ်ရှုပ်ပွေပွေနဲ့ကုသိုလ်ပွဲဘာသာပွဲတွေလုပ်နေခြင်းဟာဒါ
မချင်ညိုသေးတဲ့သူတွေလည်းချင်ညိုလို့မရဘူးချင်ညိုပြီးသားသူတွေလည်းအချင်ညိုတွေပြတ်ကုန်တယ်အဲ့ဒီလိုဖြစ်စေတာဖြစ်တဲ့အတွက်မားနေတယ်အဲ့အမားကြီးကကြာလာပြီးတော့အမှန်လို့ဖြစ်လာပြီဒီလိုပွဲဆိုဒီလိုနေမယ်ဒီလိုလုပ်မယ်ဒီလိုကမယ်ဒီလိုတောက်မယ်နဲ့ဖြစ်နေတော့အမားကြာလာတော့အမှန်ဖြစ်လာလိမ့်မယ် အမားကြီးကိုအမှန်လုပ်ပြီးတော့ဒီလိုလုံးရမှလူမယ်ဒီလိုမလုံးရရင်မလူဘူးပရိသေဘင်ပို့တဲ့နေရာမှာလဲကိုပျော်လို့မလို့ဒီလိုမျိုးလောက်တာအဲ့လိုမလုံးရရင်မပို့ဘူးအဲ့ဒီလိုမျိုးပို့ဒီလိုမျိုးကိုနေခြင်းတလို့မနေရဘူးကိုပြောခြင်းတလို့ပြောလို့မရဘူးကိုချဲလဲခြင်းတလို့ချဲလဲလို့မရဘူးဆိုရင်အခုလှူထားတဲ့ပရိသေဘင်လဲပြန်ယူသွားမယ် ဒီလိုမျိုးတွေလှုပ်လာကြတော့နိဗ္ဗာန်ကိုညွတ်တဲ့စိတ်တွေမရှိကြဘဲနဲ့အာကုသို့ဘက်ကိုညွတ်နေတဲ့စိတ်တွေနဲ့ကုသို့လုံနေကြတာဆိုတော့နိဗ္ဗာန်မရောက်နိုင်ပါဘူးအပေပဲသွားမှာပါအဲ့ဒီအပေသွားမဲ့လမ်းတွေပုဂ္ဂိုလ်ဆွဲတတဝါဆွဲဂုံတုဂုံပြိုင်အဲ့တော့ပလာတာဆိုတဲ့ဂုံတုဂုံပြိုင်လှုပ်တာယုံညာတော်တရားမခဆိုတဲ့သူတစ်ပါးဂုံကျေးဇူးတွေကို ချိုးချိုးဖဲဖဲချေချေဖြတ်ဖြတ်လှုပ်တာလဲအာကုသို့တရားမနာလိုနေတာဒေါသတွေထွက်နေတာဆဲဆဲဆိုဆိုတွေနဲ့ဖြစ်နေကြတာဟာဒါယုံညံ့တော်တရားနိဗ္ဗာန်ရဲ့အထောက်အပံ့မဟုတ်ဘူးအဲ့ဒါတွေအားလုံးဟာအပေသွားမဲ့လမ်းကြောင်းတွေအပေရဲ့အကြောင်းအထောက်အပံ့တွေနောက်ကုသိုလ်ပြုရင်မှန်ချထားရမှာကိုမာနနဲ့ ငါပြောတယ်လို့မလုံရင်မလူဘူးငါစီမံတယ်လို့စီမံရမှလူမယ်ငါစီမံခြင်းတယ်လို့မစီမံရရင်မလူဘူးသာသနာတော်နဲ့အဆက်တည်မအဆက်တည်နားမလဲဘူးငါကတော့ဒီအတိုင်းလုံမှာအဲ့တိုင်းလုံရရင်လူမယ်အဲ့ဒီတိုင်းမလုံရရင်မလူဘူးဆိုတဲ့မားရွယ်တော့အတွေးအခေါ်အယူအဆတွေကများလာတဲ့အခါကြာရင်အဲ့ဒီအမားတွေဖုံးလွှမ်းပြီးတော့ အမှန်ပြောက်ပြီးတော့အေးချမ်းမှုဆိုတဲ့အရာတွေလဲလုံးဝစိတ်တုံသွားပြီးတော့မချီညိုတဲ့သူတွေလဲချီညိုလို့မရတော့ချီညိုပြီးသားသူတွေလဲတိုးရွေ့တိုးရွေ့ချီညိုလို့မရဘဲနဲ့အချီညိုတွေပြတ်စေတော့သာသနာပြုမှုတွေဖြစ်ကုန်ပဲဒါကြောင့်အမားကြရင်အမှန်ဖြစ်မသွားစေပါနဲ့အမားမှန်သိရင်အမှန်ပြင်ပြီးတော့အမှန်လမ်းကြောင်းပေါ်မှာရှောင်နိုင်၍ မြတ်စွာဘုရားအေးလမ်းစဉ်အတိုင်းကာယဝိဝေကစိတ်တဝိဝေကတည်းဟူသောဝိဝေကတရားတို့နှင့်ပြည့်စုံစွာနေပြီးတော့မှငြိမ်းအေးခြင်းအမှန်ဖြစ်တဲ့ဥပတိဝိဝေကနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းကြပါစေ